ချစ်ခင်ရမယ်ကြံလိုက်တိုင်းပလေးခံရတဲ့သူမဲပြေခံလိုက်ရတဲ့သူဖြစ်နေတဲ့ခကြီးမှာအချစ်ခံနေရသေးတယ်ဆိုလို့ရှိရင်တော့သိကြပါရယ်အိတ်ကောင်မလေးကကံအကောင်းဆုံးမိန်းကလေးဖြစ်နေပါပြီအခုဗီဒီယိုထဲမှာတော့တနိုင်ငံလုံးအားကြအောင်ခင်မိုးတွေရဲ့အချစ်တွေကိုခံနေရတဲ့ဆယ်လီမမနှစ်ဦးကိုပြောပြပေးသွားပါမယ်MRTV မင်းသမီးလေးမြတ်သူသူကတော့သမရဲ့အချစ်ရဲကိုပရိသတ်ဒီစီမှာပုတ်ပွင့်လင်းလင်းချပြခဲ့သူဖြစ်ပြီးလူတိုင်းကလည်းအချစ်ရဲကံကောင်းတဲ့မြတ်သူသူကိုအားကြခဲ့ကြပါတယ်ဒီလိုအချစ်ရဲကံကောင်းတဲ့မြတ်သူသူဟာအကြသေးခင်ကပဲချစ်သူနဲ့ရွှေလက်ပြဲခဲ့ကြပါတယ်မြတ်သူသူဟာအချစ်ရဲတွေမကပဲအိမ်နောက်ရေးပါကံကောင်းတယ်လို့ပြောရလောက်အောင်ခင်မုန်းတယ်ကသမကိုမျက်စိအောက်ကအပြောက်မခံပဲအမြဲအရေးကြီးကြီးကြည့်ပြီးယူဆိုင်ပြတတ်ပါတယ်ဘလောက်ချစ်တယ်လဲဆိုမိမနဲ့အတူတူလမ်းကြီးတွေတွေ့ပြီးဆေးရောက်ပြီးဆက်လာချစ်ချစ်တာပါ6.2 ဒါကြောင့်မြန်မာမျိုးသမီးသူကြီးကမြသူသူရိုဇနီမောင်နှံကိုကြည့်ပြီးအချစ်စစ်ဆိုတာတကယ်ရှိသေးတယ်လို့လက်ခံလာကြပါတယ်အချစ်ခံနေရတဲ့မြသမီးလေးမြသူသူကိုလည်းဝိုင်းပြီးအားကျနေကြသလိုသူတို့ရဲ့အိမ်အောင်ရေးကိုလည်းအရန်ကို attention ပေးနေကြပါတယ်ပြည်သက်ကြီးတဲ့မှာရောမြတ်သူသူတို့အတွဲကိုအားကြနေတဲ့သူများပါပါသလားရှင်အင်းချစ်ကျော်ဆိုတာစနဲအဖွဲကအစောရနေကြီးရဲ့လူသိရှင်ကြားစင်မော်လက်တက်ဖွင့်ကောင်းဝင်ခြင်းခံနေရတဲ့သူပါဒီတွဲလေးကြောင့်မြန်မာနိုင်ငံကမိန်းကလေးတွေကအချစ်ဆိုတာတကယ်ရှိတယ်လို့စပြီးအထိုင်မှယုံကြည်ခဲ့ကြပါတယ်ရဆောင်တော့ရဆောင်တော့ပြောပါလက်ခံလားလက်မခံဘူးလားအရင်လက်ခံပါပဲလက်ထက်ပြီးတဲ့အထိလဲအမြဲတွဲတွဲယူနေတုံးဖြစ်သလိုပျော်ရွှင်ကြည်ညိုတိတိတူးကြတဲ့ပုံရိပ်လေးတွေကိုလည်းဆိုရှယ်မီဒီယာကနေတဆင့်ချပြလေးရှိပါတယ်မြန်မာမျိုးသမီးသူကြီးကတော့အိမ်နောက်ဘက်ရဲ့ချစ်ခင်လေးစားခြင်းတွေကိုအပြည့်အဝရရှိထားတဲ့အင်ချစ်ချောကိုအချစ်ခံရသောအမျိုးသမီးလေးအဖြစ် role model တင်ထားကြပါတယ်ဒါကတော့ယောက်ျားရဲ့အချစ်ခံရလွန်းလွန်းလူတိုင်းအားကြနေကြတဲ့မြမဆယ်လီမလေးနှစ်ဦးဖြစ်ပါတယ်။နောက်ဗီဒီယိုများမှာပြန်လည်ဆုံတွေ့ပါအောင်ရှင်။ကျေးဇူးတင်ပါတယ်။